Fita Brunette က California Brunette ပေါင်းစပ်ထားပြီးအမြင့်တက်မြင့်မားစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါ့။ Vitamin E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ။ဇန်လန်းတဲမင်းသမီးလေးလို့လူသိများပြီးတော့လွန်ခဲ့တဲ့လတွေကထုံးလွှင့်ပြသခဲ့တဲ့ MRT4 မြန်မာရုပ်သံဇန်လန်းတဲအရှိန်မှာတတ်တက်လို့ခေါ်တဲ့သူနာပြုဆရာမလေးကာရိုက်တာကနေပါဝင်သေးဥဆောင်ထားတဲ့နန်းဆန္ဒလှထုံးကတော့သူမရဲ့မွေးနေ့အလူကိုရန်ကုန်စေယုံကြီးမှာပြုလုပ်ခဲ့ပါတယ်။အလူပြုလုပ်ဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးတေးဥဆောင်နန်းဆန္ဒလှထုံးကအခုလိုပဲပြောပါတယ်။ဒီနေ့နမ်းမွေးနေ့မှာပေါ့နော်ဆေးရုံကြီးမှာလာပြောမှဒီလူနာရှင်တွေကိုလူနာရှင်အယောက်100ပေါ့နော်အဟာရဒါနကျွေးဖြစ်ပါတယ်ဟုတ်အဟာရဒါနသူတို့ကဒီမှာတခါတည်းသတ်မှတ်ထားတယ်ပေါ့နော်တရားကိုဘယ်လောက်နှုန်းဆိုပြီးသတ်မှတ်ထားတယ်ရှင်တို့ဟင်းနှမျိုးကျွေးရဲ့ဒီမှာအသားဟင်းတစ်မျိုးပြီးတော့ဟင်းရည်ပေါ့နော်ဟင်းရည်တစ်မျိုးအသားဟင်းကတော့ဒီချက်သားပေါ့နော်ချက်သားဟင်းရည်ပြီးတော့ဟင်းရည်အချင်းဟင်းရည်ပါရှင်ဟုတ်အယောက်100စာကျွေးရဲဆိုတာကိုယ့်ဘက်ကနေပြီးတော့တက်နိုင်လောက်ပေါ့နော်ကိုယ်ကသတ်မှတ်ပြီးတော့ကျွေးရပါဟုတ်ဒါပြင်မွေးနေ့အလူပြုတ်လို့ဖို့ကိုရန်ကုန်စေယုံကြီးရဲ့အုံနောက်နဲ့အာယုံကျော်ဌာနကိုရွေးချယ်ဖြစ်တဲ့အကြောင်းနဲ့အလူမှာကျွေးမွေးတဲ့အာဟာရအကြောင်းကိုလည်းအခုလိုပဲပြောပါရစေ။စေယုံကြီးမှာခါကြတော့လေတကယ်ချိုးတက်ပြီးတော့လိုအပ်နေတဲ့လူတွေကအများကြီးပဲပေါ့နော်။ကိုရဲ့ဒီဘယ်လိုပြောမလဲအများကြီးမဟုတ်ပေမဲ့လည်းတို့တို့အတွက်ကိုရဲ့ထမင်းတနက်စာကတို့တို့အများကြီးတန်ဖိုးရှိပါတယ်ပေါ့နော်။အဲဒါကြောင့်ကိုရဲ့အလူကလည်းထမြောက်မယ်ဆိုတာယုံကြည်တဲ့အတွက်ကြောင့်မို့လှုပ်ဖြစ်တာပါဟုတ်။တေးဥဆောင်နန်းဆန္ဒလှထုံးကတော့သူမရဲ့မွေးနေ့အစမနက်ခင်းကကာမှုကုသိုလ်များပြုလုပ်ခဲ့ပြီးသူမကိုချစ်တဲ့ fan တွေရဲ့ birthday surprise ပြုလုပ်ပေးခြင်းကိုလည်းရရှိခဲ့တယ်လို့ဆိုပါရစေ။